အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BC Computer Online Training ရမိကြိုဆိုပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာဆိုရင်အခုလိုမျိုးကျွန်တော်ဒီ column တစ်ခုချင်းစီလိုက်ကျွန်တော်တို့နာမည်တွေခွဲနေတာပေါ့နော်ဒါကြတော့ကျွန်တော်တို့လူနာမည်ရေးထားလို့တကယ်လို့လူနာမည်မဟုတ်ဘူးဆိုလို့ရှိရင်လည်းအခြားကျွန်တော်တို့ computer ဆိုတဲ့ computer ပေါ့နော်ဒါသဖြင့်အဲ့ဒါကိုကျွန်တော်တို့ကဒီမှာခွဲနေတဲ့ column လိုက်ခွဲနေတဲ့ဟာကိုကျွန်တော်တစ်ခုတည်း column တစ်ခုတည်းမှာပြန်ပြီးတော့ပေါင်းရတဲ့နည်းကိုမျှဝေပေးမှာဖြစ်ပါတယ်တို့ကြတော့ကျွန်တော်ဒီထဲမှာရှိထားပြီးသားကျွန်တော် formula နဲ့ရေးမှာမဟုတ်ဘဲနဲ့ကျွန်တော်ဒီ mathematical formula ပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့ဖန်တီးရေးတဲ့နည်းနဲ့မျှဝေပေးမှာဖြစ်ပါတယ်။ Okay အဲ့ဒီကကြတော့ကျွန်တော်ဒီနေရာမှာ equation ရေးလိုက်ပေါ့နော် equation ရေးပြီးတဲ့အခါကျရင်ပထမဆုံးကျွန်တော်တို့ first name ရှိတဲ့ sequence လိပ်စာကိုထည့်ပေးပါဒီမှာဆိုရင်တော့ကျွန်တော်တို့ D3 ပေါ့နော် D3 sequence လိပ်စာကိုထည့်ပြီးသွားတဲ့အခါကျရင်ကျွန်တော်က D3 နဲ့ E3 ကိုပေါင်းမှာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ alpha sum ကိုခံပေးရမှာဖြစ်ပါတယ်alpha sum ကကျွန်တော်ဘယ်လိုနှိပ်တယ်ဆိုတော့ keyboard ကပြီးကျွန်တော်တို့ shift key နဲ့နံပါတ်9နဲ့ပေါ့နော်နံပါတ်9နဲ့ကိုကျွန်တော်တို့တွဲနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ alpha sum ကိုရမှာဖြစ်ပါတယ်အဲဒီကကြမှာကျွန်တော်တို့ဒီနောက်တစ်ခါကျတော့ကျွန်တော်နောက်ကပြီးတော့ပေါ်သေးခြင်းတဲ့ဟာပေါ်သေးခြင်းတဲ့ဆိုတာကျွန်တော်ဒီနေရာမှာ alpha double quotation ဖွင့်တယ်ပေါ့နော်သူရဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ကဒီကြားထဲမှာတစ်ခုခုကျွန်တော်တို့ထည့်အောင်မယ်ပေါ့သို့တော်လည်းကျွန်တော်တို့ကဒီဘက်ကဒီ column မှာရှိတဲ့စာနဲ့ e column မှာရှိနေတဲ့စာဒီနှစ်ခုကိုကျွန်တော်တို့ကကြားထဲမှာ space bar တစ်ချက်ချပြီးပေါင်းပါပေါ့နော်လွဲတယ်မဖြစ်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်ကဒီထဲမှာဘာမှမရေးဘူးဆိုတဲ့အခါကျတော့ space bar တစ်ချက်ခံပေးမယ်ပေါ့နော်ဒီသူ့ရဲ့ကြားထဲမှာ space bar တစ်ချက်ထားမယ်ပြီးပြီးတော့ကျွန်တော်ဒီနေရာမှာ double condition ကိုပြပေးပေးရမှာဖြစ်ပါတယ်ဒါဆိုရင်အဲ့ဒီ double condition နှစ်ခုကြားတဲ့ဒီကျွန်တော်တို့မြင့်တဲ့ zone နဲ့ကြားတဲ့ space bar တစ်ချက်ဖြစ်ပါတယ်ဒီတော့မှကျွန်တော်တို့နောက်တစ်ခုကိုထပ်ပြီးရေးမှာဖြစ်တဲ့အတွက် alpha sum ကိုပြန်ခံပေးပါပြီးပြီဆိုရင်ကျွန်တော်တို့နောက်တစ်ခုတရားကြတော့ကျွန်တော်တို့ last name ရှိတဲ့ sequence လေးစာကိုထည့်ပေးလိုက်ပါတော့ E3 ကိုထည့်ပေးပါပြီးပြီဆိုရင်ကျွန်တော်ဒီနေရာမှာ enter ခေါက်လိုက်အောင်ပါပဲဒါဆိုရင်တော့ကျွန်တော်ဒီဘက်ကမြင့်တဲ့ zone တွေကိုကျွန်တော်တို့ကပေါင်းပြီးသွားတာတွေ့ရမှာဖြစ်ပါတယ်အခြား formula တွေနဲ့ပေါင်းတဲ့နည်းတွေရှိတယ်เนาะဒါကြတော့ကျွန်တော်က formula မဟုတ်ဘဲနဲ့ပေါင်းတဲ့နည်းဖြစ်ပါတယ်mathematical formula ပေါ့ဗျာเนาะအဲ့တော့အောက်ထဲကိုတော့ကြတော့ကျွန်တော်က flip ပြီးတော့ဆွဲခြင်းလဲဆွဲမဆွဲဘူးဆိုရင်ကျွန်တော်ဒီနေရာမှာသွားပြီးတော့double click နှိပ်ချလိုက်เนาะဒါဆိုလို့ရှိရင်ကျွန်တော် automatic တယောက်တည်းမှာနာမည်တွေပေါင်းသွားတာကိုသိရမှာဖြစ်ပါတယ်Okay ရဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လို့ပါကဖုန်းနံပါတ်3998832121ခွင့်တွေကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber အမည်တစ်ဆင့်နဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ် Facebook Page Messenger ဆက်သွယ်လို့လည်းဆိုရင်တော့ BC Computer Online Training ဆိုတဲ့ page အမည်တစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြချမ်းသာချမ်းမြေ့ကြပါစေခင်ဗျာ